င်္ဂလာပါကျောင်းနမကျော်လုံးပါဒီနေ့ကျွန်တော်မျှဝေသွားမယ့်အကြောင်းအရာကတော့ strategic management ဆိုတာဖြစ်ပါတယ်အဲ့တော့သူရတိုက်ရိုက်အတိတ်ပဲရတော့เนาะကျွန်တော်တို့ strategic management ဆိုတာ viewer ကြကြစီမံခန့်ခွဲခြင်းပေါ့เนาะကျွန်တော်တို့ viewer strategy ကြကြပေါ့เนาะစီမံခန့်ခွဲတယ်အဲ့တော့ strategic management မှာဘာတွေပါလဲအဲ့တော့ strategic management ကိုဟိုအတူချုံပြီးမြင်အောင်ပြောရင်တော့သူက integrated management လို့လည်းပြောကြတယ်ပေါ့เนาะ integrated ဆိုတာအားလုံးပါအနေနဲ့ဘာတွေပါနေလဲဒီလုပ်ငန်းတစ်ခုမှာရှိတဲ့ organization တစ်ခုမှာရှိတဲ့အဖွဲ့အစည်းတွေ department တွေပေါ့နော်ဥပမာအပြင် marketing ပါမယ်ကျွန်တော်တို့เนาะ sales department ပါမယ်ဟလာ operation ပါမယ်ဟောနောက်တစ်ခါကျွန်တော်တို့ဒီ finance ပါမယ်ပေါ့နော်စသဖြင့် production ပါမယ်စသဖြင့်သူ့ရဲ့ business function alike ပေါ့နော်လုပ်ငန်း function alike ဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေအဲ့အဖွဲ့အစည်းတွေအကုန်လုံးကဒီ organization ကချမှတ်ထားတဲ့ဒီ goals တွေပေါ့နော်အောင်မြင်မှုဒီobjectives တွေအဲ့တိုင်းဒီကိုရအောင်လုပ်ဖို့ရအောင်သွားဖို့အတွက်ကိုစူးစီးပေးထားတဲ့ဒါစီမံခန့်ခွဲမှုပုံစံပေါ့နော်ဒါဖြစ်ပါတယ်အဲ့တော့လုပ်ငန်းတိုင်းမှာပါတဲ့ဒီ function တိုင်းကသူတို့ရဲ့နောက်ဆုံး ultimate goals ကဘာဖြစ်ရမလဲဆိုရင်လုပ်ငန်းရဲ့ချမှတ်ထားတဲ့ရည်ရွယ်ချက်တွေအောင်မြင်မှုဖြစ်ပါတယ်အဲ့လိုအောင်မြင်မှုအတွက်ကိုဒီခုနပြောတဲ့ viewer ကြကြကျွန်တော်တို့ကစီမံခန့်ခွဲဖို့အတွက်ကိုကျွန်တော်လှုပ်ဆောင်ရတာဖြစ်ပါတယ်အဲ့တော့ဒီဥစ္စာကိုနည်းနည်းလေးပြန်ပြီးအကျေချက်ကြည့်မယ်ဆိုရင်တော့ strategic management မှာကျွန်တော်တို့ကအဆင့်၃ဆင့်ရှိတယ်။အဲ့ဒါကဘာလဲဆိုတော့ပထမအဆင့်ကဘာလဲဆိုရင်ကျွန်တော်တို့ strategy formulation ဖြစ်ပါတယ်။ strategy ကိုကျွန်တော်တို့ချရတော့မယ်ပေါ့နော်။အဲ့တော့ဘယ်လို strategy နဲ့သွားမှာလဲ။ကိုယ့်ရဲ့ organization ကိုယ့်ရဲ့အဖွဲ့အစည်းကဘယ်လိုနည်းပြဝိုင်းနဲ့သွားမှာလဲ။ဥပမာကိုယ့်ရဲ့အဲ့တော့အဲ့မှာဘာကြီးပါလာပြီလဲဆိုကျွန်တော်တို့ကဒီကိုယ့်ရဲ့အဖွဲ့ရဲ့အားသာချက်အားနည်းချက်နောက်ကကိုယ့်ရဲ့ competitor တွေရဲ့အားသာချက်အားနည်းချက်ဒါကြီးလေးကိုတော့ထည့်သွင်းစဉ်းစားရအောင်မယ့်အပိုင်းဖြစ်ပါတယ်နောက်တစ်ခါအဲ့ဒီ strategy formulation မှာကျွန်တော်တို့ကဘာကိုစဉ်းစားရတာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီကိုယ့်ရဲ့လုပ်ငန်းဒီဘယ် area တွေမှာမြင်းနေမြုပ်နှံမှာလဲဘယ် area တွေမှာကျွန်တော်တို့ကလုပ်ငန်းကိုစောင်းပေးပြီးတော့လုပ်မှာလဲပေါ့နော်ဘာဖြစ်လို့ဆိုတော့အဖွဲ့အစည်းတိုင်းမှာကျွန်တော်တို့က resource တွေပေါ့နော် resource တွေဆိုတာဒီသွင်းအားစုတွေရင်းမြစ်တွေပေါ့နော်ဒီလူသားရင်းမြစ်တွေငွေချင်းရင်းမြစ်တွေစသဖြင့်နေပညာရင်းမြစ်တွေကအမြဲတမ်းအကန့်အသတ်နဲ့ရှိတယ်ဆိုတာကဟိုဘလောက်ပဲ community ကြီးเนาะအမြဲတမ်းသူတို့မှာရင်းမြစ်တွေကပိုးများနေတာမဟုတ်ဘူး limitation ဆိုတာရှိတယ်ဒါကြောင့်မို့လို့အဲ့ဒီခုမှရှိတဲ့ဒီ resource တွေကိုကျွန်တော်တို့ကဘယ်လိုအကျိုးရှိရှိအသုံးချမလဲဘယ် area မှာကျွန်တော်ကအသုံးချမလဲဘယ်နယ်ပယ်လို့ကျွန်တော်တို့ဝင်မယ်ဆိုတာကိုကျွန်တော်တို့စပြီးစဉ်းစားရမှာဖြစ်ပါတယ်ကိုသွားချင်တဲ့နောက်တစ်ခါကိုယ့်ရဲ့ကိုယ့် company ရဲ့ mission ပေါ့နော် mission နေနော် vision နေကဘာလဲဒါကြီးကျွန်တော်တို့ကဒီ strategy formulation အစင်မှာဒါကြီးစဉ်းစားရပါတယ်စဉ်းစားပြီးတော့အဲ့ရနေမျိုးကျွန်တော်တို့ကထွက်လာတဲ့အချောတက်ပေါ့နော်အချောတက် strategy တစ်ခုရှိပြီဘယ် area ကိုတော့ငါတို့သွားမယ်ဘလောက်ဒီကိုငါတို့ကဒီ company ကိုရွေ့အောင်တွန်းသွားမလဲ revenue ကဘလောက်ရှိမလဲကိုယ့်ရဲ့ market level က site ကဘလောက်ရှိမလဲဒါကိုကျွန်တော်တို့ကဒီ strategy formulation မှာကျွန်တော်တို့ကစဉ်းစားရပါတယ်အဲ့တော့နောက်ဒုတိယအဆင့်ပေါ့နော်ဒုတိယ step ကတော့ဘာလဲဆိုရင် implementation ပိုင်းဖြစ်တယ် strategy ကိုချလိုက်တဲ့ strategy ကိုကျွန်တော်က implement လုပ်ရအောင်မယ်အဲ့ဒါကို action stage ကိုလည်းခေါ်ကြပါတယ်เนาะ action လုပ်ရတဲ့အပိုင်းပေါ့ဒီဘက်တော့အခက်ဆုံးနဲ့အနုစိတ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီ point မှာကျွန်တော်တို့ကလူများစွာဖွဲ့เนาะဖွဲ့ပေါင်းများစွာ team ပေါင်းများစွာ department ပေါင်းများစွာကဝင်ရောက်ပြီးလုပ်ကြရမှာဖြစ်တဲ့အကြောင်းမို့လို့သူတို့တွေရဲ့culture တွေသူတို့တွေမတူညီတဲ့ value တွေစသဖြင့်ဒါတွေကိုပါကျွန်တော်တို့က manage လုပ်ရတာဖြစ်ပါတယ်ဒါကြောင့်မို့လို့အဲ့ဒီအပိုင်းတော့ပို့ပြီးတော့ပြောမယ်ဆိုရင်အနုစိတ်တယ်ပို့ပြီးတော့ဟိုလက်ရပေါ့နော်ဟိုလက်ပေါက်ကတ်တယ်ပေါ့နော်လုပ်ရတဲ့အပိုင်းကပို့ပြီးတော့အနုစိတ်လာတယ်ပို့ပြီးတော့လည်းသတိထားရတယ်ပေါ့နော် implement လုပ်တဲ့အပိုင်းလည်းဖြစ်တဲ့အခါကျတော့လူတိုင်းကကိုယ်နဲ့ကိုပြောသလိုထက်ကဒီ management ကချလိုက်သလိုဖြစ်ချင်မှလည်းဖြစ်တယ်ပြုတ်ပြင်ပြရတဲ့အပိုင်းရှိရယ်တင်ကြားပြရတဲ့အပိုင်းရှိရယ်တူတူတွဲလို့ရတဲ့အပိုင်းရှိရယ်လွတ်ပေးထားရတဲ့အပိုင်းရှိရယ်စသဖြင့်ဒါမျိုးတွေကျွန်တော်တို့တေချာပြုတ်သွားရတာဖြစ်ပါတယ်။အဲနောက်ဆုံးအဆင့်ကတော့ကျွန်တော်တို့ strategy evaluation ဖြစ်ပါတယ်။ evaluation ကတော့ကျွန်တော်ဘာလုပ်ရမလဲ။လုပ်ငန်းတွေမှာကျွန်တော်တို့ကချထားတဲ့ strategy ရှိတယ်။အဲ strategy ကို implement လုပ်နေရင်လည်းဒီ strategy တွေကတကယ်ရောထိထိရောက်ဖြစ်ရလားငါတို့တွေးထားသလိုပဲဖြစ်ရလားဘာတွေလိုအပ်ချက်ရှိလဲဘာတွေအားနည်းချက်ရှိလဲဘာတွေအားသာချက်ရှိသလဲဆိုတာကိုလုပ်ငန်းထဲမှာရှိတဲ့ management တွေရောteam တွေရော members တွေရောဘာလို့ရမလဲဆိုရင်ဒါကို evaluate လုပ်ရမှာဖြစ်ပါတယ်သုံးသပ်ရမှာဖြစ်ပါတယ်အဲ့တော့တွေ့ပါလိမ့်မယ်လုပ်ငန်းတွေမှာကျွန်တော်တို့ quarterly ပေါ့နော်ဒီ
มีทีนี้นักการเน็ตเลยมีทีนี้สาธิตไปบ่เนาะจันทร์เราชาวลาดักการมีทีนี้มาจันทร์เรารีวิวสว่ามีเนี่ยเทปอะไรรีวิวจากกูเล่าเคเรบีเคชาวลามาบารีมาเกเรคอมมูนีเนี่ยบารีลัวเชชิเกเรเป็นยังไงก็ส่งลงในเงี้ยเป็นยังไงก็อ่านเองเลยสว่าต้องทำผู้บริจันทร์เราก็ที่มีทีนี้อุจิบาร์พี่ไปแต่จะมองลูที่สวัสดีแมเนจเมนต์ของพี่เอาไปส่วนอัตมาพี่เอาไปสติ๊กต้องผู้จันทร์เราก็มาพี่มันนี่ลูกลูกว่าบาร์เนี่ยที่สติ๊กต้องผู้กูลูกนี่เนี่ยแมเนจเจอร์เนี่ยကောင်းဆောင်နေရတယ်ဒီစိတ်သုံးခုစင်မှာစိတ်ရောကိုယ်ပါနှစ်ပြီးတော့ပါဝင်မှသာလေဆွဲချစ်မန်နေဂျမန့်ဆိုတဲ့ sense ကိုကျွန်တော်ရမှာဖြစ်ပါတယ်ဒါကိုကျွန်တော်တင်ပြလို့ရင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်နားထောင်ပေးတာ